จ้าเนมามาเปียวไนเนคาကျော်တော့အိမ်ဝမ်းကတ်ဖရမ်မနေနဲ့ချင်အားလုံးမိင်္ဂလာပါကျွန်တော်နိုင်နေပါဒီနေ့မှာတော့ local artist တွေကတယောက်ဖြစ်တဲ့ရှိုင်းရဲ့ number 1များလို့ဆိုတဲ့ခြင်းကိုပြင်ဆင်ပေးပါမှာပဲဖြစ်ပါတယ်အဲ့တော့ဒီ MV ကိုကျွန်တော်တို့ကြည့်မယ်ဒီစက်တော့တို့နားထောင်မယ်ပေါ့နော် Let's go ကိုတောက်ပါ Shine number 1 Okay Sa ချင်းတို့
ချင်းဆိုတာဒါမျိုးခေါ်တယ်ဒီကခင်ဗျားတို့ဒီ shine လို့ shine ပေါ့နော်ကိုတောက်ပါကိုတကယ် supporting ပေးတင်တယ်ဗျာအသိမြာကိုတောက်ပါတကယ်ဟောမှမိုက်တာအသိမြာအာဘကန်ရခိုင်လူမျိုးပေါ့နော်ရခိုင်လူမျိုးလည်းဖြစ်တယ်အဲ့တော့ကျွန်တော်တို့ကိုတောက်ပါရဲ့ဒီ music scale ဘိုင်းဒီ music arrangement ဘိုင်းဒီသူရဲ့ vocal ဘိုင်းကတော်တော်လေးကိုမှမိုက်တဲ့အထက်မှာပါတယ်အဲ့တော့ကိုတောက်ပါကျွန်တော်တို့တကယ် supporting ပေးနေနော်အဲ့ဒါမျိုးကိုတချင်းလို့ခေါ်တာသိတယ်ဒါမျိုးကတချင်းလိုအပ်နေတာဒီလိုတချင်းမျိုးတွေငွားသိမလားတကယ်ဆောင်းရဲမိုက်ကျွန်တော်လည်းလက်ကတူကိုကြည့်လိုက်တယ်ဟိုကခုနကတည်းကသိဘိမာရဲကြီးမှလားမသိဘူးလို့ဘိမာရဲကြီးဖြုတ်ပေးနေတာမသိရိုက်ပေးနေတာမသိဘူးထင်တော့လေနော်ဘိမာရဲကြီး Let's go man ဒီကရာလဲနိုင်ရဲ့ဆရာကြီးများမှဒီ podcast လုပ်တဲ့ဘဲပေါ့နော် host လုပ်တဲ့ဘဲပေါ့ okay ကြီးမောခဲ့ကြသည်များပုံရိပ်များသာပြန်လေကတန်တာနေခုနကလေးကရှိုင်းရတကယ်တူတာပါအဲ့ဒါတက်ပြီးကြည့်ga ta ta see that me with me see down you know yeah shine again you see in that car any you need to do something man see that cocaine and shine e me say my sorry for chain okay ခုနကပြောတဲ့ဘိုင်နာရဲကြီးရဲနေအောင်ရဲနေအောင်ကိုရဲနေအောင်ပေါ့နော်โอเคကျွန်တော်ဖယ်လိုက်ရတယ်ချင်းပေါ်တယ်မြန်လေးချိန်ယူဒီကလေးတွေနဲ့ဆောင်းနေတာဒီကလေးနဲ့သိတယ်ဒီချင်းကိုကျွန်တော်တို့သင်တဲ့တန်တော့သွားပြီးနားထောင်လို့ရတယ်ပေါ့နော်โอเคတေးရလာနေပြီးတော့စပွန်လာပေးတာOkay. Shine and never want to change out the kill, my kill, my fine. Joe.လိုအပ်နေဒီလိုတချင်းမျိုးတွေပေါ့နော်ဒီရောတချင်းမျိုးဒီရော artist မျိုးတွေကျွန်တော်တို့ industry မှာတကယ်လိုအပ်နေတာပေါ့နော်ကျွန်တော်တို့တကယ်လက် supporting ပေးတာနဲ့ထိုက်တန်နေတဲ့ artist တွေ okay ထားရတော့ဒီအကြောင်းအရာကတော့ကျွန်တော်ပြောတဲ့သိနေမှာပဲဆိုတော့ကျွန်တော်ပြောတော့ဘူးဒီချင်းဟိုနားထောင်ရတော်လေးဥမာ fine နားထောင်ရချက်တိုင်းမှာထားရတယ်ကွာ shit အော်ဒီ man okay ထားရအဒီ navigation တွေကတော့ဒီတော့ပါပဲအချူပေးကြရင်ပြောချင်းနေတာကျွေးတင်ပါလေကြောင်ပြည့်ရှင်ဗီဒီယိုတွေပြင်အခြား content တွေလာအောင်ဖြစ်လဲပြကျွန်တော် YouTube channel နဲ့ Facebook page ကို like subscribe follow ဒါကိုမမေ့ပါနဲ့ကျွန်တော် channel ကို VPN နဲ့ကြည့်လို့မမေ့ပါနဲ့ကျွန်တော်နောက်ပြည့်ရှင်ဗီဒီယိုတွေနောက် content မှာကျွန်တော်ပြန်ဆုံးတွေ့ကြပါမယ်ကျွန်တော်တော့နိုင်နန်းပါ Let's go to the top ကိုတော့ပါ mention